ထူဆိုင်လင်းဆိုတာရှမ်းနာမည်တတ်ထားပြီမယ်တကယ်ကတော့ပန်ဆိုင်ကတေဦးမမျိုးသားပါသူ့မိသားစုကလည်းအဲ့ပန်ဆိုင်စည်းတဲ့မှာကျွန်တော်တို့ထမင်းရောက်ပါလေအဲသူကလည်းပဲအဲပန်ဆိုင်ကျောင်းသားအဖြစ်နဲ့ရာရှူထက်တန်းကျောင်းမှာအထက်တန်းထိနေဘူးတဲ့လူဆိုတော့ပမာကြီးလက်လဲပါလေဒါကြောင့်မို့ရာရှူစစ်စင်ရေးကိုဘာကပါလို့တော့သူ့ကိုထောက်လန်းရေးအနေနဲ့ရာရှူမျိုးတွေကိုသွားခိုင်းတာအဲ့ဒါနဲ့သတင်းပေါက်ပြီးတော့လာရှူစီစဉ်ကိုစစ်တပ်ကသိသွားတာပါဒါသူ့ရဲ့ဟိုမူလအစ်မြစ်ပေါ့လေအဲ့တော့ဗမာရေးသူကတော့လေတယ်လာရှူကြောင့်လည်းတော်တော်လေးကျွမ်းတယ်လို့ပြောလို့ရပါတယ်ဘာကပါရဲပါလာတဲ့အကြောင်းကဘာကပါရဲကကျွန်တော်နေဇတ်ဒေသမှာဆိုရင်ကျွန်တော်သုံးသုံးညသုံးဆိုပြီးတော့ဒီတိုင်ရင်းတွေဖွဲ့တဲ့အခါမှာသူကဗန်ဆိုင်ကနေပြီးတော့ပါလာတာ1968ခုနှစ်ဘာကပါတွေဝင်ရောက်လာတဲ့အချိန်ကလေးကိုပါဗမာရေကျွမ်းတဲ့ပုဂ္ဂိုလ်အနေနဲ့333တိုင်ရင်ထဲမှာသူကဝင်ပါသွားတာအဲဒီ333တိုင်မှာဝင်ပါပြီးတော့သူကကျွန်တော်တို့ရောက်တဲ့အချိန်မှာကြားတဲ့ခါကျတော့ကျွန်တော်မိုင်းသားစစ်တေသရဲ့သူကတမှုဖြစ်နေတမှုဖြစ်တယ်ဆိုတော့ကသူကရိုးရိုးအတွေ့အကြုံရှိုံနောက်ပြီးတော့ဖြတ်သန်းမှုရှိုံနဲ့သူကတမှုဖြစ်တာမဟုတ်ပါဘူးတကယ်ကိုစစ်ရေးမှာအတော်ကျွမ်းကျင်တယ်အဲဒီလုံကမိုင်းရန်မိုင်းတွေမိုင်းမတိုက်ပွဲတွေတုတ်တဲ့နေရာမှာစခန်းသိမ်းတိုက်ပွဲတွေတုတ်တာကတော်တော်ကိုအောင်မြင်တဲ့အတွက်သူ့ကိုတော်တော်ခြောက်ချပါတယ်အဲ့တော့သူကတကယ်ကိုစစ်ရေးမှာအဲ့ဒီဒေသအရဩဇာရှိတဲ့ဩဇာကြီးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်မိုင်းလာစစ်ဒေသမှာကျွန်တော်တို့တတ်မှုဖြစ်လာတာပေါ့ဒါပေမဲ့အဲ့ဒီလုံကဆိုလို့ရှိရင်မိုင်းလာစစ်ဒေသဘယ်သူနဲ့တွဲနေရလဲဆိုတော့ကွန်68တတ်မှာဆိုတာနဲ့တွဲနေရတာကွန်68တံခါဆိုတော့ကရှမ်းတက်အဲဒီရှမ်းတက်ကမိုင်းသားစစ်ဒေသနဲ့ကျွန်တော်တို့ပူတွဲပြီးတော့လှုပ်ရှားနေရတာပေါ့မိုင်းသားဒေသမှာအဓိကအဖြစ်ကျွန်တော်တို့တစ်မျိုးကတော့အခါလူမျိုးတွေနော်ဗမာပြည်ကတော့ Eco လို့ခေါ်တာပေါ့ဗျာ Eco နဲ့ရှမ်းနဲ့ပေါ့အဲတော့ Eco တွေကတော့ဘယ်မှနေလဲဆိုတော့ Eco တွေကတော့မိုင်းသားဒေသမှာရှိနေတောင်တန်းတွေပေါ်မှာ Eco ခေါ်တဲ့အခါတွေကနေကြတယ်အဲဒီအောက်ကချောင်းမြောင်းရှိတဲ့နေရာတွေမှာတော့ရှမ်းနေရာနေရှမ်းရွာတွေပေါ့ဗျာအနာသိန်းတဲ့ကာလ1982ခုနှစ်အနာသိန်းတဲ့အချိန်မှာသူကရှမ်းတက်ကိုရောအခါတက်ကိုရောပေါင်းပြီးတော့သူကသိမ်းလိုက်တာဖြစ်ပါတယ်အဲ့တော့သူကသူ့တက်ကကျွန်တော်တို့အဲမိုင်းသားတွေကအဲတပ်သူပဲကျွန်တော်တို့မိုင်းရန်ဘက်မှာရှိနေတဲ့ရှမ်းနေတဲ့သူထဲမှာပါတယ်အဲ့တော့အဓိကမျိုးသားပါဝင်မှုရပြောလို့ရှိရင်ကျန်မျိုးသားအများစုနဲ့ကျွန်တော်တို့အခါမျိုးသားအများစုပေါ့မိုင်းလာရဲ့အခြေခံစစ်တပ်ကတော့ကျွန်တော်တို့အခါတပ်ပါမိုင်းလာစစ်ဒေသကိုဖွဲ့ပြီးတော့အစိုးရနဲ့ညီညာရေးလုပ်တဲ့အခါမှာဦးဆိုင်တဲ့ကနိုင်ငံရေးမှုဒီမိုင်းလာဒေသရဲ့ဥက္ကဋ္ဌလုပ်ပြီးတော့ဒုဥက္ကဋ္ဌနဲ့ခြားသောကျွန်တော်တို့တတ်မှတ်မှုတချို့ကတော့အခါမျိုးသားတွေပါအခါမျိုးသားတွေကအဲ့လိုအခြေအနေမရောက်ခင်မှာတော့တောင်မွန်မှနေတခြားသောတိုင်းသားတွေလိုပါပဲသိပြီးပညာရေးရသူမြင့်မြင့်မားမားသူလိုမတင်ကြဘူးဒါပေမဲ့ဦးဆိုင်လင်းရဲ့ခေါင်းဆောင်မှုအောက်မှာသူကတော်တော်လေးနော်အသိပညာအတတ်ပညာတွေတက်လာပြီးတော့သူတို့ခါမျိုးသားတွေနဲ့စုတည်ထားတဲ့တမဟာကလည်းအတော်ကိုတိုက်ရိုက်ခိုက်မြန်မာလာတာကိုတွေ့ရပါတယ်ဒါမှမဟုတ်အခါမျိုးသားတွေကလည်းသူ့ကိုယုံကြည်ရတယ်ကျန်းမျိုးသားတွေကလည်းအဲ့ဒီမိုင်းရမိုင်းတွေမိုင်းမတိုက်ပွဲစဉ်တွေအတွင်းမှာစစ်တပ်ကကိုသူ့ကိုချုပ်ချားနေရတဲ့အနေအထားရှိတဲ့အတွက်တော်လေးစားကြပါတယ်ကျွန်တော်တို့ဒီတော့ဆိုမိုင်းရံကိုဆိုလို့ရှိရင်ကျွန်တော်အသုံးချိန်တော့ပြင်ဖို့ပါတယ်အကြီးချင်းရှိတဲ့စစ်ကြီးတွေပြနိုင်တဲ့စစ်ရေးဩဇာရှိတဲ့ပုဂ္ဂိုလ်ပါနောက်တစ်ဖက်ကလည်းသူကဗမာပညာရလည်းဖြစ်စေနောက်တေးဥစာလည်းအဲတတ်တဲ့လူဖြစ်တဲ့အခါကျတော့သူကမိုင်းသားဆိုတဲ့မိုင်းသားအုပ်ချုပ်ပုံဖွဲ့စည်းလိုက်တဲ့အခါမှာအခါမျိုးသားရောရှမ်းမျိုးသားတွေကိုရောသူကစီစီလုံးလုံးနဲ့သူကပူတွဲပြီးတော့ကျွန်တော်ဆောင်ရွက်နိုင်တဲ့အနေအထားဖြစ်အောင်ကျွန်တော်ဆောင်ရွက်နိုင်တဲ့အတွက်မိုင်းသားမှာတော့သူကဩဇာအကြီးဆုံးပါပဲသူကွယ်လွန်သွားပြီဆိုလို့ရှိရင်တော့သူသားထိန်သိမ်းကကျွန်တော်တို့ဥက္ကဋ္ဌတက်ပြီးတော့လှုပ်တာပေါ့သူသားထိန်သိမ်းဆိုတာကမိုင်းသားရဲ့စူးစီးချုပ်ပါသူဆိုင်တဲ့မှာဇနီးနှစ်ယောက်ရှိတယ်ဗျပထမဇနီးကွယ်လွန်သွားပါပြီနော်အဲ့ဒီပထမဇနီးကတော့ကျွန်တော်တို့ယူအကြသူပါပဲဒ
တေဦးမျိုးသမီးပါပဲမန်ဆိုင်သူပါပဲအဲအဲ့ဒီမျိုးသမီးဆုံးသွားပြီးတဲ့နောက်မှာသူကဖုန်ချရှင်ရဲ့သမီးအငယ်ဆုံးကိုသူလက်ထပ်လိုက်တာပါအဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့ထိန်မင်းဆိုသောပုဂ္ဂိုလ်ဟာဖုန်ချရှင်ရဲ့သမီးကနေရတဲ့မဟုတ်ပါဘူးကွယ်လွန်သွားတဲ့ဦးဆိုင်နဲ့ဇနီးကနေပြီးတော့ကျွန်တော်တို့မွေးလာတဲ့သူ့ရဲ့သားရင်းဖြစ်ပါတယ်အဲ့တော့သူကတော့မိုင်းသားကိုဆက်ပြီးကောင်းဆောင်နိုင်မယ်လို့ယူဆပါတယ်ကောင်းဆောင်နိုင်ကြလဲကြည့်ပါတယ်သူကလည်းသူ့ဖေလိုပဲရန်ကုန်မှာကြောင်းတက်ပြီးတော့ငွာလူလဲကျွမ်းနော်တေယုတ်လူလဲနားလဲတက်လဲသူကချုပ်ကန်နိုင်ကြောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သူ့ဖေရဲ့အစွမ်းစားမျိုးသူ့မှာရှိပုံရပါတယ်ဒါကြောင့်သူတက်ရောက်လာတဲ့အတွေ့ကျွန်တော်တို့မိုင်းသားဒေသကကျန်းတဲ့အခါကြားထဲမှာပြိပကရည်နဲ့ပြိုကွဲမှုတွေမယုံသွန်းတာဖြစ်မှုတွေဖြစ်သွားနေစရာအကြောင်းမရှိဘူးတည်တည်ငြိမ်ငြိမ်နဲ့ပဲဆက်ပြီးကြီးတဲ့သွားလိမ့်မယ်လို့ယူဆပါတယ်မိုင်းလာဒီသာကျမ်းမြောက်မှာကြီးတဲ့နတ်ကိုင်ဒေါ်လာရဲ့အဖွဲ့လေးထဲမှာဒီဘွားကြီးရာလေအတောင်တင်းဆုံးအဖွဲ့လို့ပြောရမှာပါဝါ YouTube SC အဖွဲ့တဲ့တောင်မှကျွန်တော်တို့ဒီဘွားကြီးရာအတောင်တင်းမှုရှိပါတယ်တပ်အင်အားတော့ YouTube SC ကပုံများတာပေါ့ဒါပေမဲ့စီပွားရေးကတော့မိုင်းသားကပို့ပြီးတော့စီပွားရေးမြင့်ပါတယ်လုပ်ငန်းတွေလည်းတော်တော်ကြီးကြီးကျယ်ကျယ်ရှိပါတယ်ဟိုဥမာအပြင်ရေအားလျှက်စစ်စိတ်ုံထောင်ထားတာရှိပါတယ်သူ့ရဲ့ရေအားလျှက်စစ်ကအစိုးရနဲ့ငင်းငန်းယူထားတဲ့ကာလမှာကျွန်တော်တို့မိုင်းရန်ဘက်ကကျွန်တော်တို့ကမိအားတွေဖြန့်ဝေပေးနိုင်တဲ့အချိန်တွေရှိတယ်တိဥ္ပီတဲ့ကိုလည်းရောင်းချတယ်ဒါကြောင့်မို့သူ့ရဲ့အခြေခံစီပွားရေးကတောင့်တင်းပါတယ်နောက်တစ်ခုကတော့အဲ့ဒီမှာကျွန်တော်တို့ကောင်းကစားပိုင်းနေနော်ကစီနိုတွေပွင့်ထားခဲ့တာလေကျွန်တော်ထင်ပါတယ်ကျွန်တော်တို့မြို့နယ်တစ်ခုစားလောက်ရှိပါတယ်ကစီနိုရုံပေါင်း24ရုံလောက်ရှိတယ်အဲ့ဒါတွေကလည်းဝင်ငွေတော်တော်ကောင်းပါတယ်အဲ့တော့မိုင်းလာဟာဘာကဘာလဲအောက်ကလွတ်မြောက်လာတဲ့ဒေသတွေထဲမှာစီးပွားရေးကအတောင်တင်းဆုံးဖွဲ့ဖြစ်တယ်နော်နောက်ပြီးတော့စီးရေးရာဆိုလို့ရှင်လဲတော်လေးတောင်တင်းကြခိုင်းနေအင်အားစုဖြစ်တယ်အားလုံးသူတို့ဒေသသူတို့ထိသိမ့်နိုင်တဲ့အင်အားစုတွေဖြစ်တယ်လို့ကျွန်တော်တော့ဟောပေါ်ပါတယ်အဲ့တော့အခုအချိန်မှာဆိုရင်ဘူဆိုင်လင်းကွယ်လွန်သွားတယ်ဆိုရယ်ကိစ္စကတော့အဲ့ဒီဒေသအနေနဲ့သူတို့ဒေသကွန်မြူတူတက်အောင်နောက်ပြီးတော့ရှမ်းတဲ့အခါတွေကြားထဲမှာညီညွတ်အောင်လုပ်ပေးနိုင်ခဲ့တဲ့တော့ပုဂ္ဂိုလ်ရေးအကြီးသေးရာရောနိုင်ငံရေးရာရောစည်ရေးရာပါတော်တဲ့ပုဂ္ဂိုလ်တယောက်ဆုံးရှုံးသွားတာတော့အဲ့ဒီဒေသအတွက်တော့တော်ကြီးမားတဲ့ဆုံးရှုံးမှုပါဒါပေမဲ့အဲ့ဒီအခြေအနေလေးကိုသူဒါဟိုထင်တဲ့ကဥက္ကဋ္ဌလုပ်ပြီးဆက်လက်ပြီးတည်ဆောင်သွားမယ်ဆိုလို့ရှိရင်တော့အရင်တဲ့တူးတဲ့ဖွံ့ဖြိုးလာကြအကြောင်းရှိတယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျ။ဦးဆိုင်တဲ့ကသူကပညာရည်ပို့ပြီးတော့မြင့်တယ်။စီယူဩဇာကြီးတယ်။သို့တော်ညာလဲဝါနဲ့နိုင်ရှင်ရင်တော့သူကညီငယ်အဖွဲ့အစည်းတစ်ခုပေါ့ဗျာ။အဲ့ဒါကြောင့်ဝါအဖွဲ့ရဲ့နိုင်ငံရေးသဘောတရားနဲ့မူဝါဒတွေကိုသူကလည်းခံယူကျင့်သုံးတာပါပဲ။ဒါမှမဟုတ်ဝါနဲ့ကတော့ညီနောင်ဖွဲ့စည်းလို့သူကဆက်ဆက်နေကြတာဖြစ်ပါတယ်။သူကလည်းအခုဝါရဲ့သဘောထားအတိုင်းကျွန်တော်တို့လူဦးတော်လိုင်းရေးမှာဘယ်ဘက်မှမပါဘူး။တော့သူရဲ့ဒေသတည်ငြိမ်မှုနဲ့စီးပွားရေးဖွံ့ဖြိုးမှုကိုသူကတော့ထိန်းသိမ်းထားမယ်။နော်။ကြားနိုင်မယ်ဆိုရင်အရင်ကျွန်တော်တို့စစ်ကောင်စီဆက်ဆက်ကျွန်တော်တို့မိုင်းလာမှလောက်ကြတာများပါတယ်။ဝါကသူ့စီကိုသိပ်ပြီးတော့အဝင်မခံတဲ့အခါကျတော့မိုင်းသားတဆင့်ကျွန်တော်တို့မိုင်းသားဆွေးနွေးပွဲတွေပါလို့ဆိုတာအကျဉ်းချင်းတုတ်ခဲ့တာဒါကသူ့ရဲ့ကောင်းမှုကြောင့်ဒါမှမဟုတ်သူကလက်ရှိအနေထားမှာတော့ USA နဲ့သဘောထားတစ်ခုလေနော် FPNCC ရဲ့မှာပါဝင်တဲ့ဝါအဖွဲ့ရဲ့မူဝါဒတွေနဲ့အတော်လေးနှိစက်တယ်ဒါပေမဲ့စီးပွားရေးရတော့ပို့ပြီးတော့မြင့်မြင့်မားမားလှုပ်ဆောင်နိုင်စွမ်းရှိတယ်လို့ကျွန်တော်ယေဘုဝါအဖြစ်ကိခတ်ပါတယ်ဘူဆိုင်လင်းကကျွန်တော်တို့မိုင်းသားဒေသငင်းချမ်းရေးတည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးမှာအဓိကဥဆောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အဲလိုဥဆောင်နိုင်စွမ်းရှိတဲ့ဆိုတော့ကိစ္စကလည်းသူ့အနေနဲ့အဲဒီသူ့ဒေသမှာတောင်ပေါ်မှာရှိနေတဲ့ကျွန်တော်တို့အခါမျိုးသားတွေနဲ့အဲပြန်ထဲမှာရှိနေတဲ့မိုင်းသားရှမ်းနေတဲ့အကြားထဲမှာစီလုံးညီညွတ်ပြီးတော့ဒေသဖွံ့ဖြိုးရေးကိုသောသောမှာဆောင်ရွက်ပြီးတော့ဒီမိုင်းသားတစ်မျိုးလုံးဟာကျွန်တော်တို့ရန်ကုန်မြို့ရဲ့ပူပြီးတော့တောင်မှစီကာလင်းထိန်နေအောင်ပြုပန်းပေးနိုင်တဲ့အဲပုံကုန်မျိုး
ရင်းချမ်းရင်းနဲ့ညီညွတ်ရေးကိုလည်းလက်တွေ့တည်ဆောက်ပြနိုင်တဲ့ပုဂ္ဂိုလ်တယောက်ဆုံးမသွားတဲ့အတွက်တော့ကျွန်တော်မိုင်းလာဒီသားအနာဂတ်အတွက်တော့ကျွန်တော်အနေနဲ့ဝမ်းနည်းယူကြုံများဖြစ်တယ်ကျွန်တော်ပြောချင်ပါတယ်